ပြည်သူများအားလုံးပဲမင်္ဂလာပါမြန်မာနိုင်ငံအကြံစီချန်နယ်ကပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့တင်ပြပေးမယ့်တဲ့ချောင်းရွယ်ကတော့မြန်မာဒီမိုကရေစီအရေးမှာတော့အောင်ဆန်းစုကြည်ဟာမရှိမဖြစ်ဟုဖိလစ်ပိုင်နိုင်ငံရဲ့ရာဝန်ကြီးပြောတောင်အောင်ဆန်းစုကြည်အပေါ်ထောင်တဲ့ရှားမတ်မှုကိုစစ်ကောင်စီကိုပြင်းထန်တဲ့ရှုံချတဲ့တဲ့လိုင်ကောမိုင်းလိုရကတောက်ပွဲမှာစစ်ကောင်စီတပ်မ
ဒီနေ့ကတော့ဒီချန်နယ်လေးကနေနေ့စဉ်မြန်မာသတင်းအကြောင်းအရာတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီချန်နယ်လေးကိုဆက်စပ်လိုက်တဲ့ကပေးတာကနိုတီပယ်နဲ့ဒေတာပေးကြပါအောင်နော်တင်ဆက်ဖို့ဆက်လိုက်ကြရအောင်ဗျာ ပထမဆုံးအနေနဲ့မြန်မာအစိုးရကောင်ဆောင်တော်အောင်ဆန်းစုကြည်ဟာမြန်မာနိုင်ငံဒီမိုကရေစီကူးပြောင်းပြန်လည်ထူထောင်ရေးမှာမရှိမဖြစ်ဖြစ်ပြီးတွဲဆောင်ဆွေးနွေးပွဲများမှာပါဝင်ရမည်ဟုဖိလစ်ပိုင်နိုင်ငံခြားရေးဝန်ကြီးကပြောကြားလိုက်ပါတယ်ဖိလစ်ပိုင်နိုင်ငံခြားရေးရာဝန်ကြီးကတော့အောင်ဆန်းစုကြည်၏ရွေးကောက်ခံအစိုးရကို ဖြုတ်ချခဲ့သောမြန်မာစစ်ကောင်စီကိုပြင်းပြထန်ထန်ပစ်တင်ချုံချလိုက်ပြီးစစ်ကောင်စီဟာတိုက်ခိုက်များကိုရှေ့မုန်းရန်တရားစီရင်ရေးမဲနိုင်ကိုအလွေးသုံးစားလုပ်နေသည်ဟုသူကဝေဖန်ထားပါတယ်မြန်မာပြည်သူလူထုရဲ့ဒုက္ခတွေအတွက်အရန်စိုးရိမ်ပြီးပါတယ်အားလုံးပါဝင်တဲ့တွဲဆောင်ဆွေးနွေးမှုလှုပ်ဆောင်ဖို့နဲ့ဒီမိုကရေစီအသွေးကိုပြောင်းရွှေ့လုပ်ငန်းစဉ်ကိုပြန်လည်စတင်ဖို့စစ်တပ်ကော
ဒေါအောင်ဆန်းစုကြည်ဟာဒီမိုကရေစီလမ်းကြောင်းပြန်တော်ဖို့မရှိမဖြစ်တဲ့သူတို့ဥပါဟုဖိလစ်ပိုင်နိုင်ငံရှားရဲ့ဝန်ကြီးကပြောပါတယ်ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆင်ဟာမြန်မာနိုင်ငံသို့တောရောက်၍အကြံဖက်ကောင်းဆောင်မြောက်လိုက်တဲ့တွေ့ဆုံခဲ့တော်လဲလက်ရှိအချိန်မှာစင်ကာဘူးမလေးရှားဖိလစ်ပိုင်နိုင်ငံများကဒေါအောင်ဆန်းစုကြည်မပါဝင်သောတွေ့ဆုံဆွေးနွေးမှုနဲ့အာဆီယံ
Leia Yona, Setta Hotte and Nima Champa Second Sitana Kini Pubon Topedo Aja, Timonega, Genoa, Setau Yamana, Gona Emma Satanga, but then they by Gana, Lissing up Nicket, Shady, Titu, Type Women up Chipoke, Setana, Set Uta Manette, So Nijau, Kini, Mutamia, Kako, Yetapwe, Kim, Nikatri, Top Jambade, a Champa Second Sitamia Pama, a Tamia Sound Owner, Dimina Takato, Toko, a Kakwe Yubi, Tosis Seta Kaila, the Mir, KMDN, and Pito Kako Yetapwe. PDM Yapubonga, Kuka Taka Kitchen Pitang Tishiabade, a tin done in a second seat to Hajet Tile Yapi, Jenny Gana in the Sangamde, Shake Ma Milo Yakoto, Pika Taka Kitang Gana, you quick her my line call you and now Pachi, Name Kongji or Don Lee Yapi Taka Muya, Brighter Lugeto Uja Song Kajang, second seat to Hajapi to Miago, Jimma Tabi Lee Yapi Taka Navy, Say Razu Mumia Juno, Nejang KM Diakat Lane of Yambade, Allah to Mullen and I can let prove so no name. ကယောရှစ်ကျေးရောရှစ်ကုန်းစခန်းမှာရက်ခန့်ဆင်လာတဲ့စစ်ကောင်းစီတပ်ဖွဲ့ကိုKMDအကပြစ်ခတ်တိုက်ခိုက်ရာစစ်ကောင်းစီဖက်မှာထိခိုက်မှုရှိကြောင်းသိရှိရပါတယ်။နောက်ထပ်တစ်ပုတ်အနေနဲ့ကတော့ကရင်မျိုးသားစေယုံကရင်တပ်မဟာကနေမြေမူဒရာဖာမိုခရိုင်မေပလီကျေးရောရှစ်ကောင်းစီလက်အောက်ခံ ကူပြချောင်းဝင်ရောက်တိုက်ခိုက်ပြီးစခန်းကိုမင်းရှိုးဖြတ်စီလိုက်နိုင်ကြောင်းကရင်အလက်တက်မဟာကတည်ရင်မြစ်ကပြောပါတယ်အဆိုပါစခန်းသေးတိုက်ပွဲမှာကရင်အလက်ဘက်မှတအုပ်တန်ရရှိပြီးဘီဂျီအမ်ပြည်အသေးဆုံးမှုစီရင်ကုန်မှုအသေးချမသိရှိရသေးကြောင်းလက်တည်ရရှိထားပါတယ် Doctor the boat in the garden, Kayi be the Prusso, she said, Bishop's Kango, to get them at that by the night, she can cast set a galley, Bongja Taikaya, at that corner, and yet, you're the big clay to a bowway. Say, Bishop Pitu, to Upuishi, you say, so to Jan Pitu, Kakoyeta, Prusso got the top Yamade, Yellowella, second year, but that the night, Sibini came up, Prusso, and now Pachan, Sichau to Kugo, Sikong Siga, Lee, Bongja, Tom, but Pinsichau to Ugo, Tim, and the people wishing you, they so to Jan Tishi Yamade, they so not a Sichau Yama, Moso, Jayama. ဆောင်လာတော့ပြည်သူများဖြစ်ပြီးအမျိုးသားတအုပ်အသက်ခန့်မှ 90 ကျော်အမျိုးသမီးအသက်ခန့်မှ 80 နှစ်နဲ့အမျိုးသမီးငယ်အသက်ခန့်မှ 90 ကျော်ဖြစ်ကြောင်းသိရှိရပါတယ်
နောက်ထပ်တင်ဆက်ပေးပါကတော့မန္တလေးတိုင်းရေးဆေးရုပ်ကင်းစခန်းတစ်ခုမှာမနေ့ကညနေပိုင်း6:00ခန့်ကပုံပေါက်ကွယ်မှုဖြစ်ပေါ်ပြီးပြက်ကတ်တံများထွက်ပေါ်လာကပုံပေါက်ကွယ်မှုရောက်စစ်ကောင်စီတပ်ဖွဲ့ဝင်တအုပ်တေဆုံးကြောင်းဒေသခံများ၏ပြောဆိုချက်အရသိရှိရပါသည်။မနေ့ကညနေပိုင်း6:00ခန့်အချိန်မှာချွေးချင်းတိုးကိန်းအနီးတိုင်းရေးဆေးကျောင်းကင်းစခန်းမှာပုံပေါက်ကွယ်ကြောင့်ပုံပေါက်ကွယ
ကောင်းတဲ့လို့ပြောကြတယ်အခြေအနေကတော့စစ်မြေပြည်လော်ပဲဟုဒေတာကန်တူကပြောပါတယ်အလားတူပဲမနေ့ညရှင်းတိုင်းခန့်ကလည်းမန္တလေးအိုးဘုံထောင်မှာပြစ်ခတ်တပ်ဖြတ်ကြရပြီးအိုးဘုံထောင်နေနေထိုင်သူတချို့ထံမှသိရှိရပါတယ်ထို့ပြင်ဇန်နဝါရီလ16ရက်နေ့ညနေ9:00ဝန်းကျင်ခန့်ကရဲကောင်တိုက်တောင်းအောက်လာပါမြို့နယ်လက်စစ်မီတာရုံအနီးမှာမုံပေါက်ကွေမြို့ဝန်ထမ်းတအုပ်နဲ့စစ်ကောင်စီတပ်သားတို့ထိခ